ပါလီစောပါဒီကနေ့ဇွန်လ9ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မောင်တော်တောင်ပိုင်းအငူမော်လမ်းပေါ်မှာရှိတဲ့အင်းတယ်နခခ6စခန်းကြီးကိုအေအေကအပိသက်သိမ်းပိုင်လိုက်တဲ့သတင်းရခိုင်ကမြို့ခုနှစ်ခုမှာကျောင်းတွေဖွင့်နိုင်ပြီးတိုက်ပွဲအန္တရာယ်ကြောင့်ကျောင်းသားတွေစိုးရိမ်ထိတ်လန့်ကပညာသင်ကြားနေကြရတဲ့သတင်းနဲ့တောင်ကုန်းမှာနေကဈေးလာဝေတဲ့ဒေသခံတွေရဲ့ကုန်ပစ္စည်းတွေကိုစစ်ကောင်စီတပ်ကအဓမ္မသိမ်းဆည်းယူထားပြီးလူတွေကိုပါဖမ်းဆီးထားတယ်ဆိုတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။မောင်တော်အငုံမော်လမ်းပေါ်မှာရှိတဲ့အင်းတင်နေချဆောင်တပ်ဖွဲ့ခွဲနာခခ6စခန်းကြီးကိုအရခတ်တော်အေအေကဇွန်လ6ရက်နေ့မနေ့ပိုင်းမှာအပိသက်တိုက်ခိုက်လိုက်ပြီးလို့ခိုင်လုံတဲ့သတင်းရင်းမြစ်တွေရဲ့ပြောဆိုချက်တွေအရသိရပါတယ်။နေချာဆောင်တပ်ဖွဲ့ဝင်တွေအကြအဆုံများပြီးစခန်းကထွက်ပြေးကြတာလက်နက်ရှာတာတွေလည်းရှိပြီးတော့အေအေကနေမြေရှင်းလင်းရင်းလှုပ်ဆောင်နေတယ်လို့ဒေသခံတယောက်ကပြောပါရယ်။အင်းနေနခခ6နေချာဆောင်စခန်းဟာမောင်တော်မြို့နယ်တောင်ပိုင်းမှာအခြေစိုက်ထားပြီးတော့အင်းအား600လောက်ရှိတဲ့စခန်းကြီးတစ်ခုလည်းဖြစ်ပါရယ်။ဒီအင်းနေစခန်းမကြစေဖို့အတွက်ပလင်ပြင်ကစစ်ကောင်စီနေပြည်တော်ကနေလက်နက်ကြီးတွေပစ်ကူပေးခဲ့ကြသလိုလေကြောင်းကနေလည်းအကြိမ်ကြိမ်ပစ်ကူခဲ့ပေမဲ့နောက်ဆုံးမှာအရခတက်တော် AA ကအောင်မြင်စွာသိမ့်ပိုင်နိုင်ခဲ့တာလည်းဖြစ်ပါရယ်။မောင်တော်မြို့နယ်တောင်ပိုင်းမှာအခြေစိုက်ထားတဲ့စစ်ကောင်စီနေချာဆောင်စခန်းတွေဖြစ်ကြတဲ့ကြောက်ပန်းတို့ကြီးရွာအနီးနားကနေချာဆောင်စခန်း3ခုနဲ့ Green Door စခန်းတစ်ခုတို့ကိုအရခတက်တော် AA ကဇွန်လ3ရက်နေ့မှာသိမ့်ပိုင်နိုင်ခဲ့ပြီးနောက်ထပ်အမှတ်6နေချာဆောင်တက်စခန်းကြီးဖြစ်တဲ့အင်းတင်စခန်းနဲ့အမှတ်9မြင်းလွတ်စခန်းကြီးနှစ်ခုလုံးကိုအရခတက်တော် AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာအင်းနေနေချာဆောင်စခန်းကြီးကိုအပိသက်သိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါရယ်2024-2025ပညာသင်နှစ်မှာရခိုင်ကမြို့နယ်ခုနှစ်ခုမှာအခြေခံပညာစာသင်ကျောင်းတွေဖွင့်လှစ်နိုင်ခဲ့ပေမဲ့တိုက်ပွဲအန္တရာယ်ကြောင့်ကျောင်းသားကျောင်းသူတွေအနေနဲ့စိုးရိမ်ထိတ်လန့်စွာပညာသင်ကြားနေကြရတယ်လို့ကျောင်းသားမိဘတွေကပြောပါရယ်ရခိုင်ပြည်နယ်အထက်မြို့နယ်18မြို့နယ်ရှိပါရယ်အဲ့ဒီအထက်ကမြို့ပေါ်ခုနှစ်ခုမှာသာစာသင်ကျောင်းတွေကိုဖွင့်လှစ်နိုင်ခဲ့တာဖြစ်ပြီးနေစာသင်ကျောင်းတွေအများစုကတော့ပိတ်ထားရဆဲဖြစ်ပါတယ်။စာသင်ကျောင်းတွေဖွင့်လှစ်နိုင်ခဲ့တာကတော့ကြောက်ဖြူ၊တောင်ကုန်း၊မန်အောင်၊မောင်တော်အန်၊ဂွားနဲ့စစ်တွေမျိုးတို့မှဖြစ်ကြပြီးစစ်ကောင်စီကမဖွင့်မနေရအမိထုတ်ထားတာကြောင့်ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကစတင်ကကျောင်းတွေကိုဖွင့်ပြီးတော့ပညာသင်ကြားနေကြရတာဖြစ်ပါတယ်။စစ်တွေကြောက်ဖြူ၊အန်၊မောင်တော်တွေမှဆိုလို့ရှိရင်လေမြို့ပေါ်စာသင်ကျောင်းတွေကိုသာဖွင့်လှစ်နိုင်ပြီးတိုက်ပွဲတွေကြောင့်နေကျောင်းတွေအများစုကိုပိတ်ထားရတာဖြစ်ပါတယ်။လောလောဆယ်အခြေအနေတွေကိုကြည့်ပြီးတော့ခလေးတွေကိုကြောင်းတက်ခိုင်းတာကကြောင်းမတက်ပဲနေလို့ရှိရင်လေတနှစ်နောက်ကျသွားမှာကိုဆိုရင်လေတောင်ကုန်းမြို့နယ်ကကြောင်းသားမိဘတယောက်ကပြောဆိုပါရယ်ကြောက်ပြုံမြို့နယ်မှာဆိုလို့ရှိရင်လေမြို့ပေါ်မှာသာစစ်ကောင်စီအုပ်ချုပ်ရေးကကြန့်ရှိနေပြီးနေတစ်ခုလုံးကအေးအေးလက်ထဲကိုကြာရောက်သွားပြီဖြစ်တယ်လို့ဒေသခံတွေကဆိုပါရယ်ပန်ရွှဲမြို့နယ်မှာလေကြောင်းတချို့ကိုဖွင့်လှစ်နိုင်ခဲ့ပေမဲ့တိုက်ပွဲတွေကမြို့နယ်နီးကပ်လာတာကြောင့်မြို့ပေါ်ကစာသင်ကျောင်းတချို့ကိုလည်းပိတ်ထားရတယ်လို့ဒေသခံတွေကပြောပါရယ်ရှင်တောင်ကုန်းမြို့နယ်ရွှေတောင်သာကြီးရွာမှာနေကဈေးလာဝေတဲ့ဒေသခံပြည်သူတွေရဲ့ကုန်ပစ္စည်းတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအတင်းအဓမ္မသိမ်းယူသွားပြီးဈေးလာဝေသူတွေကိုပါဖမ်းဆီးထားတယ်လို့သိရပါတယ်။ဇွန်လ6ရက်မနက်7နာရီခွဲလောက်ကတောင်ကုန်းမြို့နယ်ရွှေတောင်သာကြီးရွာလှေစိမ့်မှာနေကဈေးလာဝေကြတဲ့ဒေသခံပြည်သူတွေရဲ့ဆက်လီ3စီးမှာတင်ဆောင်ထားတဲ့စားသောက်ကုန်ပစ္စည်းတွေကိုတောင်ကုန်းမြို့အခြေစိုက်ခမာရ544နဲ့ခမာရ346ပူးပေါင်းတပ်ဖွဲ့တွေကအတင်းအဓမ္မဖန်စီယူဆောင်သွားတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရယ်ဈေးလာဝေတဲ့ဒေသခံတွေဟာတောင်ကုန်းမြို့နယ်ပဒန်းကျွန်းကြီးရွာဖက်ကဖြစ်ပြီးတော့ဖန်စီခံရသူအရေးအတွက်ကိုအတိအကျမသိရသေးဘူးလို့ဆိုပါရယ်နေကဈေးလာဝေကြတဲ့ဒေသခံတွေဟာမနက်အစောပိုင်းကတောင်ကုန်းမြို့အထိဆက်လီသွားလာလို့မရတဲ့အတွက်မြို့နယ်3မိုင်လောက်ဝေးကွာတဲ့ရွှေတောင်သာကြီးရွာလေးစိမ့်မှာဆက်လီရန်နာထကဝေယူထားတဲ့ကုန်ပစ္စည်းတွေကိုဘေးရေးဆိုင်ကယ်တွေနဲ့သေယူပြီးဆက်လီပေါ်ရှာပြီးတဲ့အချိန်တရက်တောင်ရွာဖုံတော်ကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှာလာပြီးတော့အတင်းအဓမ္မသိမ်းယူသွားတာဖြစ်တယ်လို့သိရပါတယ်။တရက်တောင်ကြီးရွာဖုံတော်ကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဟာဆက်လေထွက်မဲ့အရှင်ကိုအမိန်လိုက်လာပြီးတော့ကုန်ပစ္စည်းတွေကိုသိမ်းတာလူတွေကိုဖမ်းဆီးရတွေလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အငင်းစားယူထားတဲ့စစ်ကောင်စီတပ်အရာရှိတွေကိုစစ်ဖက်မှပြန်လည်တာဝန်ထမ်းဆောင်ဖို့နဲ့ဝန်ကြီးဌာနတွေမှတာဝန်ပေးဖို့အတွက်စစ်ကောင်စီကပြန်လည်ခေါ်ဆောင်နေတယ်လို့နှိစက်သူတွေစီကနေသိရပါဗျ။
လုံးခဲ့တဲ့၅နှစ်အတွင်းအငြိစားယူသွားခဲ့ကြတဲ့ဘုံဘုံကနေဘုံဘုံကြီးအဆင့်တက်အရာရှိတွေကိုဆန့်ခွာတာဖြစ်ပြီးတော့ဇွန်လ၂ရက်နေ့ကစလို့နေပြည်တော်ကရွာတော်စစ်ကြောရေးနဲ့တိခိုရိပ်သားတွေမှနေရာရှာထားတယ်လို့စစ်ဖက်တရင်ရင်မြစ်တွေစီကနေသိရပါဗျ။ဆန့်ခွာခံရသူတွေကိုတိုက်ခိုက်ရေးထောက်ပံ့ပို့ဆောင်ရေးနဲ့အကြံပေးဆိုတဲ့ကဏ္ဍသုံးခုခွဲထားပြီးတော့တင့်တော်တဲ့နေရာတွေမှာစစ်ဖက်တာဝန်တွေကိုပြန်လည်ထမ်းဆောင်စေမှာဖြစ်တယ်လို့သိရပါဗျ။စစ်မှုထမ်းဥပဒေနဲ့အတူအသက်ဝင်လာတဲ့အရန်တပ်ဖွဲ့ဥပဒေအရအခုလိုဆင့်ခေါ်တာဖြစ်ပြီးတော့အငြင်းစားအရာရှိထောင်ကျော်ကိုပထမဆုံးဆင့်ခေါ်မှုဖြစ်တယ်လို့လည်းသိရပါဗျ။ဒီလိုဆင့်ခေါ်ခံရတာကြောင့်တချို့စစ်ကောင်စီအရာရှိဟောင်းတွေကတာဝန်ထမ်းဆောင်ဖို့လိုလားပေမဲ့တချို့ကတော့မလိုလားဘူးလို့လည်းသိရပါဗျ။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဂါဇာအလီပိုင်းမှာဖွင့်ထားတဲ့ကုလသမဂ္ဂသာသင်ကျောင်းကိုမနေ့ကအစ္စရေးစစ်တပ်လေကြောင်းတိုက်ခိုက်ခဲ့တာကြောင့်အနည်းဆုံး33ရောက်သေဆုံးခဲ့ရတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။ဂါဇာကနူစီရက်ဒေသမှာပါလက်စတိုင်းဒုက္ခသည်တွေအတွက်ကုလသမဂ္ဂကဖွင့်ထားတဲ့ကြောင်းတိုက်ခိုက်ခံရတာဖြစ်ပြီးတော့ဂါဇာမှာကြောက်စရာကောင်းတဲ့နောက်ထပ်ရက်စွဲတစ်ခုဖြစ်တယ်လို့ကုလကေစီကူညီရေးအေဂျင်စီအကြီးအကဲကပြောဆိုပါတယ်။အစ္စရေးတွေကအဲ့ဒီမှာရှိတဲ့ကုလသမဂ္ဂအဖွဲ့တွေကိုရောအဲ့ဒီမှာခိုးလုံကြီးကြတဲ့ဒုက္ခသည်6000ကိုပါတစုံတရာတတိပေးတာမျိုးမရှိဘဲနဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသူကပြောပါရယ်။အစ္စရေးကိုအော်တိုဝါလာ9ရက်နေ့တိုက်ခိုက်မှုမှာပအဝင်သူတွေဟာအဲ့ဒီကြောင်းကိုသူတို့ခိုးလုံရနေရာအဖြစ်သုံးချပြီးအကြမ်းဖက်မှုတွေကိုအဲ့ဒီနေရာကနေညှို့ချလှုပ်ဆောင်နေတယ်လို့လည်းအစ္စရေးကောက်ွယ်ရေးဝန်ကြီးဌာနကပြောဆိုထားပါရယ်။ Hamas သတင်းမီဒီယာယုံကတော့အစ္စရေးရဲ့ပြောဆိုချက်ကိုညှင်းဆိုလိုက်ပြီးအစ္စရေးတပ်တွေဟာအိုးအိမ်ရွှေပြောင်းနေရသူတွေအပေါ်မှာရက်စက်တဲ့ရာဇဝတ်မှုကျူးလွန်ခဲ့တာဖြစ်ပြီးတော့တည်ဆုံရသူတွေအထဲမှာအမျိုးသမီးနဲ့ကလေးငယ်23ယောက်ပါဝင်တယ်လို့ပြောဆိုပါရယ်။အစ္စရေးစစ်တပ်ပြောရေးဆိုခွင့်ရှိသူဒူးပိုမွန်ကြီးကတော့အရဲသားထိခိုက်တည်ဆုံတဲ့တရင်ကိုသူတို့မသိဘူးလို့တရင်ထောက်တွေကိုပြောပါရယ်။ဒီကြောင်းကို Hamas တိုက်ခိုက်ရေးတမားတွေခိုးလုံရနေရအဖြစ်အသုံးပြုနေတယ်လို့အစ္စရေးရဲ့ပြောကြားချက်တွေကိုတော့ကုလသမဂ္ဂအဖွဲ့ကအတိမပြုနိုင်သေးဘူးလို့လည်းပြောဆိုပါရယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ကျမတို့နရင်းစရာသတင်းဌာနကထုတ်လင်းတဲ့သတင်းတွေကို www.narinsia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ကျမတို့နရင်းစရာသတင်းဌာနရဲ့ရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။